Amana Dagiri Matanga, Tonga, Gogi, Boga, Dagiri Tonga, Naga, Sanakuni, Lady Villa Gan Goyimi, Nado, Villa Gan Goyimi, Nado, Mundino, the Tongene, Daga, Digidan, Zana, Jimba, Ado, Zamaniga, the Digidan, Sandra, and the Villa, Hoja, Ado, Diga Nike. Đâu ba thì là đại để lấy cái nào đâu cả này là đó đâu ra đâu ra mà trả lấy cái nào ra đó đâu đây đâu ra mà lấy cái nào ra chỉ cô để chỉ ra lấy chỉ đây này như để lấy cái nào cô để họ đi ra chỉ đâu ra đâu ra mà lấy cái nào cô phải họ ra nào ra thì ra thì mà con mình làm thì ra đang xin chút đồng ra từ nhà tôi nó gặp cho ta Tapi mereka saya singkurnya juga, angkia wanita saya cukup juga. Pada waktu jabatan awal walu jabatan, kegulan negara anda karan di Nawa. Tadi hari udah diri yang dan sinan ini, ahli bina pemina uji yang jawa malu di. Pada waktu jabatan awal walu jabatan. Kegulan negara anda karan di Nawa. Tadi hari udah diri yang dan sinan ini, ahli bina pemina uji yang jawa malu di. Pada waktu jabatan Nawa masih berlindungan. Kami kerja mana lalu sebuah kami lagi banyak itu juga nunggu. Mungkin jadi begitu sudah masuk bukan tidak mulia kita dengan saudara nunggu. Semua jalan siapa nak orang juga mungkin juga orang. Wujudnya orang diri juga ada jirin jenis hidup ini. Kami juga tanam tangga kami tangga. Jika akan dilakukan di mudah itu dengan juga. Karena nanti juga mempunyai misi yang tinggi. Negara mulai sejauh yang dekat dengan sisi jauh jauh juga. Awalnya dia kerja ada di dengan sebuah negara yang tinggi nada. Alam juga mulai yang dekat negara nada jadi ini. Jadi kami lemah juga. Paling kan kita perlu mesti bagi yang kita bantu itu mulakan. Kemudian itu yang itu janji jauh mulakan. Kerana jaga itu kucing mulakan. Ingat dengan lagi itu orang panjang itu mulakan. Ada garang. Jika macam sama macam jatuh ini yang berjanji sama mulakan. Itu. Marina ujati, mana muda ye kemana jadi ngasih sesuatu agama. Ini ada di lini jaga ini jaga jangan nampak yang ini yang ini menjadi andreru. Ini ada bukan bantang dia karena yang bukan apa-apa semua manusia itu. Ini itu ditanya anak ada. Pakai dia Bukan mandang yang sananya yang bola apa-apa semua manusia itu. Ini yang diambil di sana anak muda jam. Ini itu boleh kami buat awal punya jawab. Anak ini itu yang berada. Nama boleh ayam jaga berarti. Yang muda boleh itu sendiri. Rama ini anjing dia masih jadi dia. Nama anjing boleh ayam jaga berarti. Yang boleh itu menjaga sendiri. Anjing dia jadi. Yang dia masih jadi dia. Ina bongina lena nyugo kete nyugo nyugo tiga orang lagi nabna banyak banyak jam. Sama mai itu na linya lana niwa amya tulung kunja jina dom. Tuan halanya jeng nyugo. Ini yang jaga linya di sana tentang jingwe. Nanya negara, uliga dengan awalnya di siapa lagi nyawa.
ရားကြီး32လက္ခဏာတရားတော်ကိုဗုဒ္ဓကိုယ်တိုင်ခေါ်ကြားခဲ့ပါလေ။သာရဝဗုဒ္ဓဘုရားရှင်ကိုယ်တော်မြတ်ဒီတောင်းစုကိုပြည်တော်ကြောင်းမှာတရင်သုံးတော်မူတဲ့အခိုက်ဓမ္မယုံထဲမှာသူပြီးတော့ရောက်ရှိနေကြတဲ့ယဟန်တန်ဃာတွေကိုခေါ်ပြီးတော့မှရဟန်းတော်များဥစ္စာတို့ဆိုတော့မှ32ပါးသောယောက်ျားကြီးကလက္ခဏာတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်32ပါးသောယောက်ျားနဲ့လက္ခဏာတွေပြည့်စုံတဲ့ပုဂ္ဂိုလ်လို့ပြောကြတယ်။အဲဒီ32ပါးသောယောက်ျားနဲ့လက္ခဏာကိုဗာဟိတကသာသနာတော်ကဗာဟိတကသာသနာအပြင်ပတ်ဖြစ်တဲ့ပုံနာတွေလို့သိကြတယ်။အဲဒီလိုဘယ်လက္ခဏာတွေဘယ်တိတိကျကျပေါ်လာတယ်ဘယ်လက္ခဏာပေါ်လာခြင်းကဘယ်လိုအကျိုးပေးတယ်လို့သူတို့မသိကြဘူး။အဲဒီလက္ခဏာတွေကမဟုတ်ဘူးဘယ်လိုလက္ခဏာတွေသိကြလို့နေလို့ရှိရင်ဘုန်းကြီးတို့ဘုရားပွင့်နေကြလို့ကောလာဟလကနှစ်ပေါင်းတစ်ထောင်ကဒေါကမှာဘုရားပွင့်နေလို့ဒီလိုကောလာဟလဖြစ်တဲ့အခါမှာဘုရားအတုတွေကငါဘုရားပဲငါဘုရားပဲဘုရားအတုတွေပေါ်လာဒီလိုမှအဲ့ဒါဘုရားအတုကိုခွဲလို့မရဖြစ်ပါသေးလို့ဗုဒ္ဓဝါဒပြမကြီးတွေကပုံနာရောင်ဆောင်တော်မှာဒီပုံနာတွေဒီကျမ်းမှာသူတို့ကိုဒီကြာကြီးအောင်ဆောင်တာသူတို့ကိုအဲဒီ30ပြာကျမ်းတဲ့လက္ခဏာတွေကိုသင်ပေးတာဒီ30ပြာကျမ်းတဲ့လက္ခဏာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေအင်္ဂါတိကံ၄ပါးမှာတကယ်လို့ဒီဖြစ်ရတကယ်ရင်းဖြစ်နေဒီအမထောင်ယဟန်တော်မှာယဟန်ပြည့်နေတယ်လို့ရှိရင်32ပါးကျမ်းတဲ့လက္ခဏာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဘုရားဖြစ်နေလို့အဲဒီလက္ခဏာကျမ်းထဲမှာပါတယ်ဒါတော့အကျဉ်းပါတယ်ဒီလက္ခဏာဟာဒုက္ခတွေကြောင့်ပေါ်လာတယ်ဒုက္ခတွေကြောင့်လက္ခဏာပေါ်လာပြီးတော့ဘယ်လိုအကျိုးပေးတယ်လို့အဲ့ဒါတော့အတိအကျမသိဘူးအဲ့ဒါသိအောင်ဆိုတော့မြတ်စွာဘုရားရှင်ကိုယ်တိုင်30ပါးကျမ်းတဲ့လက္ခဏာတရားကိုယဟန်ကံတွေကိုဟောတဲ့တရားအဲ့ဒါဘုန်းကြီးတို့ဘုရားရှိခိုးလို့ရှိဘုန်းကြီးတို့တရားလို့ရှိဆိုတော့မှဘောအတူတူရှိရပြည်သူပွားလူတရားတွေနဲ့သိတိုင်းရဲ့လို့ဆောက်တည်ချက်ကိုတားပြတ်မနိုင်စံကုန်ကြခြင်းကောင်းမှုရင်းကြောင်းကောင်းမှုကိုကြည့်ရင်ဘုန်းကြီးတို့ဘုရားအလောင်းတော်ကိုဘောအတူတူရှိကိုဆိုတာကဘုရားလက်ရှိရှိဘဝပေါင်းများစွာသဘာဝပေါင်းများစွာလက်တွေ့ဒီအခါမှာလူဖြစ်တဲ့အချိန်ခါတိုင်းမှာဘဝတူတူရှိရကုသိုလ်ပွားလူတရားတွေနဲ့သိတိုင်းရဲ့လို့ဆောက်တည်ချက်ကိုတားပြတ်မနိုင်စံကုန်ကြခြင်းကောင်းမှုရင်းကြောင်းဘုရားဒါနတစ်ခုပြည့်မယ်ဆိုတော့အဲဒီဒါနတစ်ခုပြည့်မယ်ဆိုလို့ဒီမြတ်တွေကလာတော့မှနှောက်ချက်ချားပြီးမပြည့်ဘူးဘုရားနှုတ်ကဥပုသ်စောင့်နေဒီဥပုသ်မစောင့်ဘူးကအမျိုးမျိုးဒီမြတ်တွေကပြောလို့မပြည့်ဘူးဘယ်ကြောင့်ကြောင့်မှမပြည့်ဘူးတရားနာနဲ့တရားထုတ်မယ်လို့ဒီခုသိတာမျိုးဆိုလို့ဒီလိုကတော့သိသိဖြစ်ပြီးဒီလိုကတော့နောက်ချက်မပြည့်ဘူးအဲ့ဒါအလေးကငါးပါးတော့ကဘာလို့လဲကာတိတောက်ကိုလည်းသိကျင်တယ်ဝိသုခကိုလည်းသိကျင်တယ်အမိပေါ်မှာလည်းအမိဝတရားကြည်ရင်ကြမယ်တာသမီဝတရားကြည်ရင်ကြမယ်အမိပေါ်မှာသိသိကြတယ်အဖောက်ပေါ်မှာလည်းတာသမီဝတရားကြည်ရင်ကြမယ်သိသိကြတယ်ဒါဟန္တာရီပေါ်မှာလည်းတရားဓမ္မဝတရားကြည်ရင်ကြမယ်သိသိကြတယ်ဒါနကိုလည်းပြုတယ်ဒီလကိုလည်းဖောက်ကြည့်တယ်သမထဘောနာဝိပဿနာဘာဝနာပြုလို့အားလုံးတွေပေါ်မှာဘယ်လိုကဘယ်လိုလဲပြောမပြည့်သွားဘူးဘယ်လိုကဖြစ်ဖြစ်ဒီလိုနဲ့ပတ်သက်လို့မပြည့်သွားဘူးအဲ့ဒါကအကြောင်းကုသိုလ်ကံဘယ်လိုဒိဋ္ဌဘုရားဒေသနာတော်မှာပြုလို့ရှိနေတယ်မှာသိနာတတ်တဲ့လုံးကအကြောင်းကမရှိဘူးလားသိနာတတ်ကအကျိုးပေါ်လာတာအလိုလိုပေါ်လာတာအကြောင်းကံကြောင့်ပေါ်လာတာအခုလေးနာတတ်မှာဆိုလို့ရှိရင်အကျိုးကြီးတွေဒီအကျိုးကြီးကအလိုလိုပေါ်တဲ့သုံးနာတဲ့အကြောင်းကြောင့်ပေါ်လာတာလားအဲဒီလောကကြီးကကြောင်းကျိုးလောကဟုတ်လားဘယ်လိုဒိဋ္ဌဒီခန္ဓာကိုယ်ကြီးကအလိုလိုပေါ်လာအကြောင်းကံကြောင့်ပေါ်လာတာဒါလုံးကြီးတဲ့အကြောင်းကံကြောင့်ပေါ်လာတယ်အဲဒီခန္ဓာကိုယ်မှာဖြစ်နေတဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေလည်းသားကြောင့်ပေါ်လာတယ်အကြောင်းကံကြောင့်ပေါ်လာတယ်လက္ခဏာဆိုတာကအမှတ်အသားကိုခေါ်တာဘာကိုခေါ်တာလဲအခုဒီမှာကြည့်တော့ဘောအထူးထူးရှိရကုသိုလ်ပွားလူတရားတို့နဲ့သိကြမယ်လို့တောက်တည်ချက်ကိုတောက်ကျနေနိုင်ကြတဲ့ကောင်းမှုကြောင့်ဒီလိုမျိုးဉာဏ်တူပြမှုကဘာတော်များလက္ခဏာတော်အာနုဘောခြင်းအဲ့လိုပဲကုသိုလ်ပဲပြည့်စုံကြတယ်များအလောင်းတော်ကလည်းပြုတဲ့ကုသိုလ်တွေတူတာတာလို့မရအောင်ကြောင်းဆောင်ကျိုးတွေအကြောင်းကုသိုလ်ကံကြောင့်ဘုရားကုသိုလ်လက္ခဏာကြတော့သုတ်တိจิตပါဒလက္ခဏာဆိုတာဒီသင်္တဲ့ကိုတဲ့မြတ်စွာဘုရားရှိပါတော့ကတရင်လုံးပြည့်ဆိုတော့မြင်းနေတယ်ဒီကြီးကိုဖြစ်လိုက်လို့ရှိရင်ဆက်လိုက်လို့ရှိရင်ဒီကြီးနဲ့မဖြစ်ရမရလို့မရှိဘူးဒီလိုကြောင့်ခြေဘွားခွတ်နေတယ်ဟုတ်လားဒါကြီးလို့ခြေတော့ကခွတ်တာနဲ့မခွတ်တာဘယ်နေရာကများခွတ်တာများနေတော့ရတာခြေ
ကခွက်နေတယ်ကိုယ်တရားကိုအဲ့ဒါအိမ်ကအတားလေးပြန်ပြီးခွက်နေတာဟုတ်တယ်ဒီကမပြည့်ဘူးအဲ့ဒါဘာလို့ခွက်တာလဲလို့ဆိုကိုယ်တို့ကောင်းကိုကြည့်တဲ့အခါမှာတကယ်တွေကပြောလိုက်လို့ရှိရင်အဲ့ဒါသိပြပြီးတော့မလုပ်တော့ဘူးဆိုလို့ဒီကဘာလို့ဖြစ်သွားလဲဖြစ်သွားတယ်ဒီကဘာတော့ကိုယ်လုံးနဲ့ကုသိုလ်ကိုမပြည့်မရှိအဲ့ဒါလုံးနေဆိုလို့ရှိရင်ဒီကဘာဖြစ်လဲဒီသေးတယ်ဟုတ်လားအဲ့ဒါကိုဘာတို့တို့ကျိုးဝဲကုသိုလ်ပွားလို့တရားတွေနဲ့သိကြတယ်လို့သောက်တည်ကြကိုဒါကြောင့်လည်းကြောက်ကြံကြရင်တမှုကြောင့်သိသိနည်းဟန်နည်းပြအတူကြောင့်မချဖားတော်မြတ်လက္ခဏာတော်အာနုဘောဖြင့်အဲဒီလက္ခဏာပေါ်လာတဲ့ချိန်ကကြတော့ဘာဖြစ်လဲဆိုတော့ကြီးတော်ဝန်သာတိတ်တော်ကြလို့သွားရှိနေတရားတူညမပြေဝမှာတော့မြတ်စွာဘုရားမြတ်စွာဘုရားအဲ့ဒါဘုရားကဒီကမှာကြားစစ်တယ်မရအောင်ကြည့်လို့ကောင်းမှုကိုကြည့်လိုက်လို့ဒီလိုကြည့်လို့ရှိရင်အဲ့ဒီလိုနဲ့တောက်တယ်ဆိုတော့ဒီကဘာပြောနောက်လို့ဆိုတဲ့ပြုလုပ်ခဲ့တဲ့ကုသိုလ်ကံကြောင့်တဲ့လက္ခဏာတို့ပေါ်လာတော့သုတ္တရိတ္တဘာဒလက္ခဏာဆိုတာကအဲ့ဒီဝတ်တဲ့တော့ပြီးပြီးတော့မပြေပြီးဆက်လိုက်လို့ရှိရင်ဒီနဲ့ဒီဝတ်နဲ့မဖြစ်တဲ့နေရာဆိုတာမရှိဘူးဟုတ်လားဒီဝတ်နဲ့ဆိုပြီးအဲ့ဒီလက္ခဏာပေါ်လာတာကအလိုလိုပေါ်လာလားအကြောင်းကြောင့်ပေါ်လာလားအဲ့ဒီကြောင့်လည်းပေါ်လာတဲ့အခါကျတော့အဲ့ဒီလက္ခဏာပေါ်လာခြင်းကဘယ်လိုအကျိုးကျေးဇူးရှိလဲဆိုဒီလိုပေါ်မှာမြတ်စွာဘုရားကိုအရဝိမေကုနတ်တို့မနတ်တို့ဟုတ်လားလူတွေသင်္ကေယဟန်တွေဘယ်သူကလည်းမြတ်စွာဘုရားကိုလိမ့်ချဆက်စည်းမြတ်စွာဘုရားကိုဆက်စည်းလို့ရတယ်ဘယ်လက္ခဏာကြောင့်ဆက်စည်းလို့မရလဲကျေးကြောင်းကစားပြီးလိမ့်ချကြောင့်ကိုစားအားရှိမှုတရားဒီများဆိုတော့တရားဒီမှာဘုရားကိုဆက်စည်းလို့မရတာကအဲ့ဒီကပြည့်စုံတဲ့လက္ခဏာကြောင့်ဒီကပြည့်စုံတဲ့လက္ခဏာပေါ်လာခြင်းကရံတွေလိမ့်ချစားလို့ရလားအဲ့တော့ဘုရားရှင်ရဲ့မြတ်ကြီးမှာကြောက်ကြလားကြောက်ကြဘူးတဲ့ဘယ်လိုလုပ်တာကကြောက်ကြလားမကြောက်ကြလားကြောက်ကြပါတော့ဒီကခွင့်တာဟုတ်လားဘာလို့ကြောက်ကြတာဒီကခွင့်လို့ကြောက်ကြတယ်တဲ့ဟုတ်လားအဲ့တော့ဒီကအလိုလိုခွင့်တာလည်းကတော့ကုသိုလ်တရားပြောလို့သိကြကြလို့ဆက်လာလာတယ်အတိတ်ကလည်းကုသိုလ်လုပ်မယ်ဆိုတရားပြောလို့သိကြကြတယ်ဆိုရင်အဲ့ဒါမပြည့်တော့ဘူးဆိုရင်ဒီကခွင့်ကြောဒီကခွင့်တော့ဘာလို့ကြောက်ကြတယ်ဟုတ်လားဘုရားဘုရားကတော့ကုသိုလ်ကောင်းမှုပြုနိုင်လို့ဆက်ဆက်စပြီးဘယ်လိုမှဆက်တဲ့နေရာတွေနဲ့ပြည့်တဲ့အတွက်ကြောင့်ဘယ်ကုသိုလ်ကိုကုသိုလ်မှလည်းအကုန်ပြည့်တဲ့ဒီဘကတည်းကပြည့်စုံတယ်ဟုတ်လားဒီဘပြည့်တဲ့ဆိုပြည့်တယ်လို့ပြည့်တာလားအဲဒီဘပြည့်တဲ့လက္ခဏာကြောင့်အကျိုးကဘယ်သူမှသိကြည့်လို့မရတဲ့အကျိုးဘယ်သူမှနှောက်ဆက်လို့မရတဲ့အကျိုးဟုတ်လားဘုရားရှင်ကလည်းပြိဿဘုံကဒေသနာဟောတာကလည်းဒိဋ္ဌိပညာဆိုတဲ့အကျိုးမှန်တဲ့များပြီးအကြောင်းကြောင့်ဖြစ်တယ်အကျိုးမှန်တဲ့ဘာကြောင့်ဖြစ်တာဘုရားဆောင်လို့ဖြစ်တယ်ဆိုတာပါလားဒီနန်းနဲ့တရားဘုရားပြမနန်းနဲ့တရားဘုရားပြမသဘောရှင်မင်းသံဃာမပါသဘောရှင်မင်းသံဃာမပါအကြောင်းကြောင့်သူကျေးဇူးခန္ဓာအကြောင်းကြောင့်သူကျေးဇူးခန္ဓာဒီကိုအားမပါဘူးဒီသာဘာနဲ့ကြားဘုရားပြမသဘောရှင်မင်းသံဃာမပါအကြောင်းကြောင့်သူကျေးဇူးခန္ဓာဒီကိုအားမသာတိတိသာလက်ရှိခန္ဓာကြီးကအကျိုးခန္ဓာအခန္ဓာလေအကျိုးခန္ဓာကြီးအလိုလိုဖြစ်တာလားအကြောင်းကုသိုလ်ကံကြောင့်ဖြစ်တာလားအကြောင်းကုသိုလ်ကံကောင်းရင်ခန္ဓာမကောင်းလားအကြောင်းကုသိုလ်ကံညံ့ရင်ဘယ်လိုခန္ဓာညံ့နေလားညံ့နေလားဒီလိုတော့ညံ့နေတယ်ပေါ့လေဒီလိုညံ့ခန္ဓာညံ့ပါပဲအဲ့ဒါမျိုးခန္ဓာအိမ်ကြီးဘုရားတောက်တာလားလက်တွေတောက်တာလားကံတောက်တာလားဒီလိုကံတောက်တာဟုတ်လားအခုဒီကြောင်းကြီးဒီတောက်တာဆိုလက်ဓမ္မမဆောက်ဘူးလားလက်ဓမ္မကတော့ကြောင်းကိုကြည့်ကြတာဟာဒီကြောင်းတယ်ပြီးတော့လက်ဟာကောင်းပါလားလက်ဓမ္မတောက်တာလည်းမမေးဘူးလားဘယ်လိုလဲခန္ဓာကြီးလက်ဟာကောင်းတယ်အဲ့ဒါလက်ဓမ္မတောက်တာလည်းကံဓမ္မဆောက်တာဗတိကံဓမ္မဆောက်တာကိုကံ
အဲ့ဒါလက္ခဏာတစ်ပါးမရပါဘူးလားဒီဝါကုဒါတခါကျတော့ဒီခန္ဓာကြောင့်မကြောက်အောင်စောင့်ရှောက်ကြည့်ကိုရတန်ကလူတန်းတန်းကြောင့်အကြောင်းတန်ကဘယ်လိုဘုရားရှင်ဘုရားကြီးလောင်းတော်သူရှိအသိစိတ်ကတည်းကလူရှိစဉ်အချိန်ခါတော့ကဩဒေကဥဒ္ဒတံဘုရားအပနေဒီပေမနိကဘုဒ္ဓသမနောဘုဒ္ဓနာသိတာဝဟောတိသင်္ဃပေါင်းကိုဆန္ဒကိုဆောင်ရွက်သည်ဘာကိုဆောင်ရွက်လဲလူများပေါင်းကိုဘယ်လိုနည်းနဲ့ငါဆန္ဒပြရပါမလဲဒီလူများကိုဆန္ဒအောင်ဆောင်ရွက်ခဲ့သည်ကိုဆန္ဒအောင်လည်းမဆောင်ရွက်ခဲ့ဘူးလားစိတ်ဆန္ဒအောင်လည်းမဆောင်ရွက်ခဲ့ဘူးလားဘယ်လိုလဲတည်းကခါဆောင်ရွက်ဒီများကိုသိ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 ဆောင်ရွက်မယ်ဆောင်ရွက်မှာဒီများစိတ်ချမ်းသာအောင်ဆောင်ရွက်မယ်ကိုယ်ချမ်းသာအောင်ဆောင်ရွက်မယ်ချမ်းသာတဲ့မမျိုးလို့ပြီးတယ်မမျိုးလို့ဒါချမ်းသာကိုယ်ချမ်းသာစိတ်ချမ်းသာနှစ်ခုတည်းဟာမလိုအပ်တစ်ခုလုံးလိုအပ်တယ်ဟုတ်လားအဲ့တော့မိကိုယ်ချမ်းသာစိတ်ချမ်းသာဖြစ်ခြင်းမလို့များတယ်လေကိုယ်ချမ်းသာစိတ်ချမ်းသာမဖြစ်ခြင်းလားကိုယ်ကြီးတိုင်အဲ့ဒါကိုယ်ကြီးတိုင်ငါဒီကိုယ်ချမ်းသာစိတ်ချမ်းသာဖြစ်တယ်များလေကိုယ်ချမ်းသာစိတ်ချမ်းသာဖြစ်စမှာပဲအဲ့ဒါကြောင့်မို့လို့ငါဒီသူများကိုယ်ချမ်းသာစိတ်ချမ်းသာတို့ကဆောင်ရွက်ပြီးသူများကိုယ်ချင်းစိတ်ကြီးငါလည်းတော့မှမပြီးဆိုမကောင်းလားမကောင်းဘူးဟုတ်လားတရားနာရည်ရည်ကအဲ့ဒီလိုသိဉာဏ်တွေရဖို့တရားနာတာဟုတ်လားဒါတော့ကလေးဆက်ပြရမယ်ဒီမှာတရားဆိုတာနာရမှာနာမသိလေမှာသိပါလေမှာရင်ပါရရင်ဖပြောင်းလေမှာပြောင်းပါလေမှာကောင်းပါရကောင်းမှတရားပါကောင်းမှတရားတော့မကောင်းရင်တရားမဟုတ်ဘူးနာကျင်လောက်နာတော့ကိုယ်ဝင်လို့စံဆက်သွားရင်ကောင်းလားတော့ဒီနာတော့ဝင်စံဆက်သွားဟုတ်ကဲ့လားစံမဆက်တော့ဘူးလားစံဆက်တော့မကောင်းဘူးဟုတ်ကဲ့လားကျောင်းကလေးမှာကောင်းမှရကောင်းမှတရားပါအခုဒီဒီကောင်းမှကောင်းမကြောက်အောင်ရင်တောက်တောက်ကြည်အတိတ်ဘဝတွေကမြတ်စွာဘုရားဒီများရဲ့စိတ်ဆန္ဒကိုဆန္ဒကိုဆောင်ရွက်ခဲ့တယ်တုံ့ပြန်စိတ်ဆန္ဒကိုလည်းဆောင်ရွက်ခဲ့ပြီးကိုယ်ဆန္ဒအောင်လည်းပါလို့ဆိုတယ်အဲ့ဒါသိကြည့်ကြည့်တယ်ဟုတ်လားကိုယ်ဒီစိတ်ကိုမကြောက်တယ်လို့ဆိုလာစိတ်ကိုကိုမကြောက်တယ်လို့စိတ်ကိုမကြောက်တယ်လို့အများတွေလည်းကိုယ်ကိုမကြောက်စိတ်ကိုမကြောက်အဲ့ဒါငါဒီသူများရဲ့စိတ်ကိုဘယ်တော့မှမကြည့်သူများရဲ့စိတ်ကိုယ်ကိုငါဘယ်တော့မှမကြည့်သူများကိုယ်ဆန္ဒကိုငါဆောင်ရွက်တယ်နဲ့သူများစိတ်ဆန္ဒငါဆောင်ရွက်တယ်နဲ့အပေါ်ရနိုင်လို့ရှိရင်လည်းကျဲတော့ငါဘယ်တော့မှမကြည့်ဘူးလို့စိတ်ထဲမှာသိထားဟုတ်လားအဲ့လိုကလေးကျတော့ကိုယ်မှရှင်းနေပြောပါလားပြောဘူးသူများကိုရှင်းအောင်ကြည့်နေကိုယ်လည်းမရှင်းဘူးလားဒါလို့ကလေးကျမကောင်းကြဘူးမကောင်းကျိုးကိုမပေးဘူးလားကောင်းကြဘူးမကောင်းကျိုးကိုပေးတယ်ဟုတ်လားဘယ်တော့လည်းမပေးဘူးလားဘယ်တော့လည်းမပေးဘူးလားဒီလိုအဲ့ဒါဒီတဏ္ဍာကမကြောက်အောင်လည်းကကြောက်နေတဲ့ပုဂ္ဂိုလ်ကမကြောက်အောင်အသာကိုပြီးတယ်တောက်တဲ့ပုဂ္ဂိုလ်ကဘာပြီးတယ်မကြောက်အောင်လည်းတောက်ကြောက်ပြီးကြောက်နေတဲ့ပုဂ္ဂိုလ်ကမကြောက်အောင်အသာကိုပြီးတယ်သမိတာဒိဋ္ဌာရိကုရခဝရဏသုတ်တေတရားတက်တဲ့အတောက်ကြောက်ကိုပြီးတယ်တရားတက်တဲ့အတောက်ကြောက်တာတရားတက်တဲ့အတောက်ကြောက်ဒီဘာမှမကြောက်ဘူးတင့်တဲ့ငါအကူကြီးပေးမယ်ဆိုတော့မှကိုယ်တိုင်ကြအတောက်ကြောက်တော့လည်းသူများကိုတောက်တဲ့တောက်ကြောက်ပေးတာတောက်ပြီးဆိုတော့လည်းတရားတက်တဲ့ကြောက်နေတဲ့ပုဂ္ဂိုလ်တွေမကြောက်အောင်ပြီးတော့လူတိုင်းသူတိုင်းတယ်လို့ဒီအချမ်းရတဲ့ဘုရားသူတိုင်းတယ်လို့ဆိုတော့အချမ်းရတဲ့လူတွေဆိုတာကအတူတူလို့ပြင်ဒီလိုအများကြီးဖိတ်တာကိုခေါ်တာမဟုတ်ဘူးဟုတ်လားဒီလိုရှိရင်ဥပမာဆိုတော့ဆုံးချက်တယ်ဆိုလို့ရှိရင်ဆုံးတယ်မပြီးတော့ဘူးလားဆုံးချက်လို့ရှိရင်တော့အချို့ဘဲတွေပြောင်းပါပြီဆိုတော့အဲ့ဒီအချို့ဘဲဒီဆုံးရဲ့အချမ်းရဟုတ်လားဆုံးလို့ရခံတယ်ဘယ်လိုလဲဆိုငါဆုံးချက်လို့ရှိရင်တော့ဒီလက်ဖေးဘဲလေးအခါဘဲလေးတော့ပြောင်းပါပြီဆိုတော့လက်ဖေးထည့်လို့မရဘူးလားဒါပေမဲ့အခြေတရားနဲ့တခါအခြေတရားမပြီးသေးဘူးလားသူ့အခြေကိုတက်ပြီးမောင်လေးပြောင်းပါဆိုအခြေကိုတက်တယ်ဆိုလို့မပြီးဘူးလားအခြေကိုရဲ့အချမ်းရဒီကလည်းမဟုတ်သေးဘူးလားဟုတ်လားဒါပေမဲ့အခါရဲ့ဆရာကလည်း
ကြောင်းမကြောင်းတတ်ပြီးတော့မရှိဘူးလားတော်လို့လည်းဆိုလို့ဆုံးဆိုမပြီးဘူးလားဘယ်ရဲ့ဆံကဘာလို့ဆိုဘောသဘောကဟုတ်ပြီလားအဲဒီလိုဒီတိုင်းဒီကတည်းကလည်းဒီလေအချမ်းရမြစ်တွေကလူဒီဟာဒီလိုဒီလိုဒီလိုကအချမ်းရဖြစ်နေအဲ့လိုဒီလိုက်တယ်တဲ့အဲ့လိုဒီတိုင်းဒီတိုင်းပေါ်လို့ဒီအချမ်းရမြစ်တွေကလူဒီဘယ်လိုဆိုလဲအဲ့ဒါအကြောင်းကုသိုလ်ကံဟုတ်ပြီလားဒီကံနဲ့ကြောင့်မကြောက်အောင်လို့တောက်ကြောက်ပြီးကိုယ်ရဆရာဒီရဏံကြောင့်ဘုံရတက်လို့ရက်ပြည့်ပြည့်ရက်ပြည့်ပုံတော့အကုဆောင်ထောင်ပေါင်းအကစဉ်းစားပါတာစဉ်းစားပြတာဒီလိုဝါနဲ့ကြီးမဒီလိုတက်တယ်မှာလက္ခဏာချင်းတရားရှိကြတဲ့မျိုးဒီဘွားတော်မှာတရားရှိတဲ့ပြလက္ခဏာဆိုတာမပေါ်လာဘူးလားဒါလက္ခဏာလေယောဂီတွေကကိုအိမ်ကြတော့ပြန်ပြီးတော့ကိုယ်စိတ်ကဒီဆရာတော်မှာတောင်းမှတော့တစ်ခုမပါဘူးဟုတ်လားဒီတော့မှပြန်ကြိုးပြီးတောင်းလို့တော့မပါဘူးသူကဟာဒီတော့မှအဲ့လိုအကြောင်းလေးတွေပါရင်အဲ့ဒါတောင်းတယ်ဒါတော့တောင်းမှမပါလို့ပြောရတယ်မကောင်းဘူးစိတ်လက္ခဏာမြတ်စွာဘုရားမှာတရားရှိဖို့စိတ်လက္ခဏာဆိုတာအလိုလိုပေါ်လာတာလားနေလို့ရှိအတိတ်ဘဝတုန်းကသူတစ်ပါးချမ်းသာကိုဆောင်ရွက်ခဲ့တဲ့ကုသိုလ်ကံဟုတ်လားဒီမြတ်ရှင်ကိုလုပ်ခဲ့ကြလားဒီမြတ်ချမ်းသာဆောင်ရွက်ခဲ့ကြလားနောက်ကကြောက်ကြတဲ့နေတဲ့ပုဂ္ဂိုလ်တွေထိတ်ကြတဲ့နေတဲ့ပုဂ္ဂိုလ်တွေလန့်ကြတဲ့နေတဲ့ပုဂ္ဂိုလ်တွေမကြောက်အောင်မထိတ်အောင်မလန့်အောင်တရားသဖြင့်အကြောင်းကြောက်ကိုပေးကြတဲ့ကုသိုလ်ကံတမမျိုးလေနှမျိုးပေါ့ခဏကသူချမ်းသာဆောင်ရွက်ခဲ့ကြတာကတမျိုးကြောက်စိတ်လန့်နေတဲ့ပုဂ္ဂိုလ်တွေမကြောက်မထိတ်မလန့်အောင်ဆောင်ရွက်ခဲ့ကြတာကတမျိုးဟုတ်လားဒီတော့ဒီတိုင်းအချမ်းရမြတ်တကွာဒီတိုင်းဘယ်လိုလုပ်လဲအချမ်းရမြတ်တကွာဒီအဲ့ဒီအချမ်းရမြတ်လူတတ်ဖို့ဆိုတာအရေးကြီးတယ်ဘုရားကဘာတော့ဘုန်းကြီးတို့တောဒီတွေဆိုလို့ရှိရင်အားဆုံးတမထိုင်တဲ့ပုံမရဟဲ့မှာနေရာထိုင်နေလို့ပြောမယ်ဆိုတော့ဆိုးလို့လာတယ်ဆုံးကြည့်လို့ဆိုတော့နေရာတော့မခင်းရဘူးလားဆုံးကြည့်လို့နေရာခင်းရတာပေါ့နော်အဲ့ဒါအချမ်းရအနေနဲ့တောတိုင်စားဖို့ရဒီအတူကအထင်းအတူဆိုတာတစ်မျိုးဟုတ်ပြီလားသုံးဒီရာကတစ်မျိုးအထင်းဒီရာကတစ်မျိုးဟုတ်ပြီလားအဲဒါသုံးကုန်တဲ့အခါမှာငါနေရာကောင်းကောင်းလေးဟာဒီသုံးရဲ့အချမ်းရဖြစ်နေနေရာကောင်းကောင်းလေးဆင်းပြီးတော့ပြီးနေဆိုရင်အဲ့ဒီအခင်းဒီသုံးရဲ့အချမ်းရမဖြစ်ပါဘူးလားဒါရမီးတို့ကအဲ့လိုဖြစ်ကြလားအဲ့လိုမဟုတ်ပါဘူးသိကြည့်ဒီလိုပဲမဆင်းလို့မရှိဘူးဆင်းလိုက်တာအချမ်းရနဲ့တွေ့ရမဟုတ်ဘူးဟုတ်ပြီလားဒီတော့စဉ်းစားကြည့်လို့ရှိရင်လည်းကိုယ့်ရဲ့ပြည့်ရတယ်ဆိုဆက်တယ်လားအချမ်းရနဲ့တွေ့ရလားဘယ်လိုတွေ့ရလဲနော်အတူတူအဲ့ဒါချတယ်အဲ့ဒါရောက်ကြတော့ဒီတော့အချမ်းရဟုတ်တယ်ကိုယ်အချမ်းရလို့သိပြီးတော့အချမ်းရဖြစ်သေးလားအချမ်းရမဖြစ်ဘူးအဲ့နောက်ကကြလို့ရှိရင်အချမ်းရများမလားနည်းမလားအဲ့ဒီလိုအချမ်းရနည်းလေအချမ်းရနဲ့မသိရင်အချမ်းရနည်းတယ်အချမ်းရနည်းတယ်မများတာပြန်တောင်းဒီလိုပဲလို့ဆိုတယ်အချမ်းရမပါဘူးအချမ်းရမပါရင်အချမ်းရကျိုးမလားဒါကကုသိုလ်မှာကသူ့ကိုတော့သူကုသိုလ်အကျိုးကြီးတယ်ဟုတ်ကဲ့လားဒီလိုနဲ့ဒီလိုဆိုကုသိုလ်အကျိုးမျိုးတွေသိတယ်ဒါဖြစ်တယ်ဒီလိုနဲ့ဒီဒီရလည်းခဏပြောလို့တကယ်ကလေးတွေနဲ့ဆိုဆိုရဲလို့လည်းတော့မဖြစ်ဘူးလားအကြီးလေးကလည်းမပါဘူးလားဒါပေမဲ့အချမ်းရနဲ့ဒီလိုလည်းကိုယ်ကိုဒီလိုပါတော့အကြီးလေးပါမှကောင်းတယ်အကြီးလိုတော့မကောင်းဘူးဒီလိုကြည့်တာမဟုတ်ဘူးလားအချမ်းရနဲ့ဒီလိုလည်းအကြီးလိုပါလို့မကောင်းဘူးလားလည်းအခါကျလို့ရှိရင်အာကောင်ပူတဲ့အကြီးလေးကလည်းပါအောင်ပါပဲလည်းရဲ့အချမ်းရနဲ့အာကောင်ပူလို့ဖြစ်တယ်ဒါကမကြည့်တော့လောက်ဆိုတယ်တရားမနာတော့မကြည့်ဘူးဟုတ်ပြီလားတရားဆိုတာနာရမှာနာမကြည့်လို့ပါတဲ့နာမပါဖြစ်ပါလားဒီနေ့ကမနာသေးဘူးဘိုးလေးနည်းနည်းရွာတယ်ဟုတ်ပါတရားမနာတော့အဲ့ဒီနေ့ကနာအောင်မနာတော့ကြည့်သေးလားမကြည့်တော့ကြည့်ရသေးလားမကြည့်တော့ကြည့်ရအောင်မဆုံးလားဆုံးတရားဆုံးမလားခန္ဓာကိုယ်မွေးမလားဒီခန္ဓာကိုယ်မွေးတာကိုမွေးရမှာကြာတာမနာမဆိုးလို့ဟုတ်ပြီလားခန္ဓာကိုယ်မွေးကောင်းတယ်ခန္ဓာကိုယ်ရခုတ်ပြန်မွေးလိုက်တယ်စိတ်ကပို့ဟုတ်လားဒီမွေးတယ်မလားမွေးတရားတော့စိတ်ကသွားနေတာရောအဲ့ဒါကြောင့်မလို့ဒီကံတော်မကြောက်အောင်ဆက်ဆောင်ပြီးပေါ်ရခြင်းဒီရဏံကြောင့်ဘောရတန်ရကျကျကျမြတ်စွာဘုရားအဖို့တောင်းထောင်ပေါင်းအကကျင်းကြပြန်တဲ့ခြေတော်ကနဲ့ကြီးမားပြီးတဲ့စက်တော်ရဏလက္ခဏာဖြင့်
qua kha giá thành đầu qua hiện giá đó ở trong sư đồng mùa đó giá quả bia giá quả bia giá quả bia cái bữa dân nhà ở trong nhà là ở trong nhà như là tại vì ở trong nhà là nơi đi thì cái sự việc rất là khả năng ở trong nhà đi tại là khả năng cái sự việc rất là khả năng ở trong nhà được không là cái sự việc rất là khả năng ở lưu bỏ là cái này là để tu tham mà người tham để tu tu ca từ đó thì cháu từ nhà rồi mà cháu mà từ nào thì á thì ở cha với tu để tu tu ca đi đó ở trong nhà này rồi từ đó để tu tu ca cháu thì á thì để cái nào bỏ là đi lưu bỏ là cái gì đó cái nhà gì cái này không bao đi Rất gì là gì thế? Cái tháo mà vào thì tôi bảo đó, bao giờ là, cái này là tôi về được cái này rồi, tôi về thì tôi về được tiền ra rồi, thấy người đó mà cha là biết rồi mà cha biết rồi, tôi cái bố tôi làm đây rồi mà, tôi về thì làm rất là nhanh, suy nghĩ, bao giờ là, cái này tôi về được cái này thì mình dạy này, tôi không làm rất là suy trả đi, cái này đâu, rất là tôi được cái nào cái là tôi làm được rồi đó. Pero cuando le estoy que le la chori señora, ahora. Yo le digo que no ahora más señora porque le la chori le vale que estoy ya me pa me se la pa. Ahora. Estoy ya me digo, pero más que yo me la pa. Entonces hay que señora, señora, la cual estoy ya tengo todo le pa mo. Estoy ya me lo que te pide que se la pa ahí. Ahora. Lo la ga di a todo thang de a chang ni pa. Di thang de a chang ni pa. Ahora más túဆန္ဒတဲ့ပုဂ္ဂိုလ်သားကြီးလက်မှာပေါ်မှာဆောင်တဲ့အကြောင်းတွေပါတယ်။ဆိုရတဲ့ပုဂ္ဂိုလ်ကြီးတွေကဒီလိုအသက်ကြောင်းဆိုတာတစ်ကြောင်း၊ဉာဏ်ကြောင်းဆိုတာတစ်ကြောင်း၊နှလုံးကြောင်းဒီသုံးကြောင်းပါကျန်တဲ့ကြောင်းမပါတော့။လက္ခဏာဖြစ်နေတာပဲ။ဟုတ်ပြီလား။အဲ့တော့ဒီတရားရဲ့မျက်နှာဟာညာလို့ရလို့လက္ခဏာဒီညာလို့မရဘူးတဲ့။ဒါကြည့်ပြီးတော့ဟောသိဆိုတာမှန်တယ်။အဲ့ဒါကြောင့်မလို့အချမ်းရပေါ်တဲ့ပေါ်တာကခုနကတည်းကတရားဖြစ်ဖို့လက္ခဏာဒီကတော့မှပါမှာအတန်ရံပေါ်သည်ဟုတ်လားအဲ့တော့လက္ခဏာသင်လို့ရပါဘူးလားဒါတော့လက္ခဏာတစ်ပါးတောင်းလို့ဆိုလို့သဘုံကိုရစပြုမခြင်းတက်ကြခြင်းကိုအလင်းမကြည့်ဒီကောင်းမှုကြောင့်ဒီရအများကြီးတဏှာတိတတဆံသိရဟုတ်လားအခုလိုဆိုတော့သံဃာပါးရဲ့မှာနှစ်ပါးသူပါဆိုလို့ရှိရင်တဏှာတိတတကိုသိတယ်မသိဘူးအခုတမ်းတော့မှာဆိုလို့ဟုတ်လားလူကလားတဏှာတိတတလူလားအလူဘူးဆိုရတာတဏှာတိတတမလို့အဲ့ဒါပြီးတော့ဘုရားဝါဒကိုသူမလို့ဟုတ်လားဘုရားဝါဒလူလားလူမှန်ဘူးအဲ့ဒါသူတို့ဒီအဲ့ဒါပဲဒုက္ခကို၅ပါးလုံးကတော့မတတ်နိုင်ကြတာအမှန်ပဲအဲ့တော့ဒီသံဃာဘတွေက၃ပါးဆိုတာတစ်ပါးဆိုတာတစ်ခုအဲ့လိုလိုက်သိတာရှိသေးတယ်ဟုတ်လားအခုတဏှာတိတတကျမ်းဆိုတာလူကြီးအမှန်တန်ရှင်းသေးတယ်ဘယ်လိုရှင်းသေးလဲဆိုတာကလူတွေကအသက်တွေတဲ့လူနဲ့အသက်တွေတဲ့တူများအသက်တွေတဲ့လူများတယ်ဘာလို့အသက်တွေတဲ့လူများတာလဲတဏှာတိတတကျမ်းမရှင်းလို့တဲ့ဟုတ်ပြီလားဘယ်လိုဆိုကြလဲကြည့်ကြတဲ့ချိန်ကကျတော့အသက်တွေသာတုံးပိုးရစသည်မကျင်တက်ကြခြင်းကိုအလင်းမကြည့်ဒီကောင်းမှုတောင်းကောင်းမှုကအတူတူလည်းကတော့ဘုရားကြီးဘုရားများကြီးဒီသာတုံးပိုးရလေးတောင်မှမတတ်ဘူးဆိုလို့ရှိရင်ဒီလိုကြည့်တဲ့အကောင်ကိုတားအောင်လားဒီလိုကြည့်တဲ့အကောင်ကိုမတတ်ဘူးအဲ့တော့ဒီဘက်ကိုတက်ခြင်းမှာကြောင်ကျင်ခဲ့တဲ့ကုသိုလ်ကံကြောင့်ဒီကြောင်သိတဲ့တက်တဲ့ကြောင်ကျင်တဲ့ကုသိုလ်ကံတော့ဘယ်လိုကြောင့်လဲအခု၅ပါးဒီလာမှာတကားကြောင့်တကားအကြည့်မကြည့်ဘူးလားတကားကြောင့်လည်းကြည့်ကြည့်နှစ်ပါးဆိုတော့ကိုမကြည့်ဘူးလား၅ပါးလုံးဆိုတော့ဒီလိုဒီနေ့ဒီနှစ်ပါးကြောင့်ဒီပါးကအခုမှတောင်းတာလားအခန်းကအပြင်လာဒီတိုင်းဒီတိုင်းကြတော့၅ပါးကဆိုတာဆိုတော့ကြည့်ရလားဘုရားဝါဒတော့ဗန္ဒတိတာတော့ပါလားမပါပါဘူးအဲ့ဒါတားဆိုတော့တုတ်တယ်လည်းပဲဒါကြီးလည်းအဲ့ရမှာတတ်တုတ်တုတ်နေတယ်ဒီတော့ကလည်းငါမကြောက်ကြတယ်မဆောဘူးလားဆောပါဒီဆောပါလား
Dengan cara itu nak buat jalan itu era. Jadi sekarang tu tertulis sekarang tu lagi. Okey. Kalau mau jadi mungkin tak jadi mau itu lagi idang. Kalau lepas sidang jadi sambil cuma lekana doma bola. Itu dapat jadi guru kan lekana doma nak bola. Ada apa? Kalau sih lekana ada apa sih? Ada tu kena kujian di sini tu no. Tu dapat jadi jangan kenal tu lagi tu jangan balik tu. Kenal sih kalau tu mana? Kenal sih kalau tu jangan tu. Nak ni, mana nak tu? Okey. Nak mana jadi tu ada batu. Kalau tu ada gua kujian, tu lekana kalau jadi dia lah. Okey lah. Nak tu jadi tu. Okey. Batu tu lah. Kalau tidak lebih senang ukir lah. Bayi ni lekana bayi nak, bayi dengan jodoh. Lekana bayi jodoh, jadi lekana itu jadi jauh. Jadi ni lekana boleh lebih ni. Mesti kita belajar ni, orang senang dulu. Kalau kita kuis ni tahu, jadi lebih Allah. Lebih Allah. Kalau ni mereka jadi lekang kita ni lebih lah. Lekang kita ni dulu. Kalau kita nak tu kita tak boleh lekang kita ni dulu. Dunia ni buatan kita lekang kita ni dulu lah. Tu baru masalah tu. Dunia tu bukan tu. Adulah. Orang kita ada tu lekang kita tu kerja. Tu ni ham jadi. Orang berdua kau ni tu. Kalau kita nak tahu tu tahu je lah. Kita nak ini jadi tahu kan. Kalau kita nak tahu tu. Kalau jangan kena tahu lah. Jangan kena tahu lah. Jadi tu kita jadi benda pada jangan kalau kita kena dulu tahu lagi. Dulu tahu lagi. Kalau kalau dulu lepas kalau dulu tahu lah. Ada tu kita jangan tahu lagi. Kami kumai lekana sini, ada orang ni tu dengan tak ada bagus di kumai tamu, mana yang lebih kuat, tapi mungkin itu, apa ada, tapi mungkin ada tidak, lah, kau ni ya, jangan juga. Kalau macam yang kita dulu jadi kain dulu, kain kau dulu, kau kuat. Itu asyik kau dulu kita tahu, lebih tinggal. Ada apa tu ada tidak? Itu bukan kerja guru kerja, ada pada minggu itu kain dulu, kain kau dulu, ekor dulu. Macam itu kau ni ada tu kita kerja kerja. Itu tu, nabu ada tu kita kerja kerja. Dunia tu lagi beri sudah ada sangat popular lagi. Adulah. Itu lekana hodoh biasa ya. Tapi mereka juga berada tu dengan tu macam kita balik tenang siri pasti tu. Lekang kalau siri, cikang le siri, adulah. Ada yang ada tu kalau cang, tu kurang kalau kalau cang tu kuat. Tapi mereka tu lah. Cang le tu lah. Cang kalau tu lah. Kalau tu cang le. Itu tu macam tu bergerak, itu tu macam tu bergerak, tidak kiri itu dah terbawa kucang harulah. Kalau jangan lu, lagi nak tengok nak bola lah. Ayo mana sih lekana ciga lekana ciga lekana lekau ciga lekana kucang lekana jang. Jangan dia ciga jangan nak kucang mana jaga buat tak lu ni ada. Itu kita macam jaga, ini betul tidak. Tak luar. Kalau kena jaga tak luar. Kenal sihir lekana, lekang sihir lekana, kusau lekana jaga cuma tak luar. Allah. Kalau kenal sihir sebenarnya tak luar lah. Lekang sihir sebenarnya tak luar lah. Kusau ni sebenarnya tak luar lah. Ini kenal dia buku di, kusau dia buku di, lekang sihir dia buku di, sebenarnya mana ini? Allah.
ခဏစီစီကန်းစီရလို့လက်တော့ဆရာလို့စီတော့ဒီဘက်လိုက်လို့တတ်တယ်ဒီဒီဘက်ကတည်းကမရဘူးဟုတ်လားဒါကြောင့်မလို့မိမိတို့ဒီစိတ်ပံသွားမှာသိနေတယ်ဆိုတာသိကြည့်စိတ်ကအတူစိတ်ကအဟောင်းမကောင်းလဲငါကောင်းလဲငါဒီစိတ်ကအတူစိတ်ကအဟောင်းမကောင်းလဲငါကောင်းလဲငါဒီအခုကြည့်နေရပါလေအတူအခုကြည့်တာကပါလေတောင်းထားတာမခံရဘူးလားခံရရှိတဲ့ခံရတယ်ဆံရရှိတယ်မခံရဘူးလားဒီလိုကဆိုဆံရမယ်အကုသိုလ်ကဆိုပါပြည့်တယ်အခုဖြစ်နေတာတွေကအဟောင်းအခုဖြစ်နေတာကပါလေအတိတ်ကပြည့်တဲ့ကုသိုလ်ကံရဲ့အကျိုးကိုအခုကောင်းကျိုးလည်းမခံရဘူးလားသိကျိုးလည်းမခံရဘူးလားလက်သေးတွေကသိကျိုးကိုလောက်ထားလားတရားလိုက်ပါလေကိုယ့်ရဲ့မကောင်းတဲ့ကံကမကောင်းခြင်းကိုမပေးဘူးလားကိုယ့်ရဲ့ကောင်းတဲ့ကံကကောင်းခြင်းကိုမပေးဘူးလားအဲဒီလိုပြိဿဘုရားဒေသနာတော်ကအဲ့လိုကိုယ်ကံကိုကိုယ်သိသိခြင်းလို့အကြောင်းကအကျိုးကြီးတဲ့အကြောင်းကအကျိုးကြီးကဟောထားတာဟုတ်လားဒီကမှာလက်တွေကြားတွေတရားတွေပါလို့ပါလားအဲဒီလိုဘုရားရှင်ကိုယ်တော်မြတ်ကြီးကဘုန်းကြီးတို့ရင်းညွန်ဘုရားတဲ့စေတုရှင်ဘုရားလည်းလက်ညွန်ဘုရားလားဒီဘုရားရှင်တော်မပွင့်ပေါ်၍ဒီတော်အများဘုရားရှင်တော်မပွင့်ပေါ်တော်ဘုရားရှင်တော်မပွင့်ပေါ်တော်ဒီတော်အများစိတ်ကောင်းထားလို့ဒီကကုသိုလ်အကုသိုလ်သို့သောဘုံဘဝမတိယငါကအပြစ်တွေငါရှင်တော်မပွင့်ပေါ်တော်လူတော်အများသိကောင်းထားလို့ဒီကကုသိုလ်အကုသိုလ်သို့သောဘုံဘဝမတိယငါကအပြစ်တွေဒီဘုရားရှင်တော်မပွင့်ဘူးမပေါ်ပါဘူးဒီတရားတွေကိုမဟောဘူးဆိုရင်လူတော်အများသိကောင်းထားလို့တကယ်အင်းကိုပဲကောင်းတဲ့သူတော်ဒီကောင်းတဲ့အရာတွေမှမရှိဘူးလားကောင်းတယ်လားကောင်းနေတာဒီတဲ့ကောင်းကောင်းနဲ့မှားတယ်မရှိဘူးလားဘယ်လိုနဲ့မှားတယ်လဲမသိလို့မှားတာလားမသိလို့မှားရင်မျိုးမရှိဘူးနော်သိလို့မှားလို့မျိုးကြည့်ရတယ်လူကြီးတဲ့တော့မသိလို့ကောင်းမပူးတော့ဟုတ်တယ်လားကောင်းဘူးလေလားတော့ကောင်းကြည့်လူကြီးတဲ့ကြားဖုံးနေတော့ကောင်းကြည့်မပူးအဲ့တော့မသိလို့လည်းအကုသိုလ်ကအကုသိုလ်ပဲဟုတ်ပြီလားမသိလို့လည်းအကုသိုလ်ကကိုယ်တော်အကြည့်ကြီးတယ်လို့ဘာလို့လဲကိုယ်အကြည့်ကြီးလဲဆိုတော့စိတ်ပါလက်ပါလို့အဲ့ဒါအကျိုးတွေကစေတနာကအကျိုးတွေစိတ်ပါလက်ပါဆိုတော့စေတနာအာမကောင်းတာအာကောင်းတော့မကောင်းတဲ့အကျိုးတွေအာမကောင်းတာအာကောင်းတယ်ဒီလိုဆိုမှကြတော့လုံးလုံးလုံးနေလုံးလုံးမယုံလုံးလေးဘူးဆိုတော့အဲ့ဒါစေတနာအာနေအကျိုးတွေအာနေဟုတ်ပြီလားအဲ့တော့ကုသိုလ်ကံမှာကြတော့သိကြတော့လုံးလို့ရှိရင်အာရှိပါရှိလို့တော့အကျိုးအာကောင်းတယ်အကျိုးကိုသိကြတော့လို့ရှိရင်အာရှိပါရှိမလုပ်ဘူးလားအဲ့ဒါအကျိုးတွေကောင်းဟုတ်ပြီလားအခုကြံသိပြီဘုရားရှင်တော်မပွင့်ပေါ်တော်လူတော်အများသိကောင်းထားလို့ဒီကကုသိုလ်အကုသိုလ်သို့သောဘုံဘဝမတိယညာကအကျိုးတွေကုသိုလ်ဆိုတာလည်းမသိအကုသိုလ်ဆိုတာလည်းမသိဒါနိဗ္ဗာန်ဆိုတာလည်းမသိခဏကဗြဟ္မဘုံဆိုတာလည်းမသိနတ်ဘုံဆိုတာလည်းမသိဒုက္ခဘုံဆိုတာလည်းမသိအပေလေးဘုံဆိုတာလည်းမသိဘာလဲလို့ဆိုတော့အကျိုးတွေသိတယ်ဆိုတာလည်းမသိတော့ဆရာဆွတ်တော့လို့တော့မကောင်းသေးဘူးရကုန်တော့ဟုတ်ပြီလားအဲ့တော့ဘုန်းကြီးတို့ဘုရားရှင်ပြည့်နေကြီးကငြိမ်းညွန်ဘုရားတဲ့ဆိုပြီးဘုရားရှင်တော်သင်္ဖန်ပေါ်၍ဟောပေါ်ညွန်ကြားရတရားကြောင့်ဘုရားရှင်တော်သင်္ဖန်ပေါ်
တရားကြောင့်ဒီကကုသိုလ်အကုသိုလ်နှင့်ဒီကကုသိုလ်အကုသိုလ်နှင့်သို့သောဘုံဘဝသိကြရာညာကကျေးဇူးတွေဘုရားရှင်တော်သင်ထွန်းပေါ်၍ဟောဖို့ညွှန်ကြားမြတ်တရားကြောင့်ဒီကကုသိုလ်အကုသိုလ်နှင့်သို့သောဘုံဘဝသိကြရာညာကကျေးဇူးတွေဘုရားရှင်ပွင့်လာတာလားအပူဇော်ခံဖို့ပွင့်လာတာလားဟုတ်ပါဘူးအပူဇော်ခံဖို့ပွင့်လာတာလားဟုတ်ပါဘူးသိခိုးခံဖို့ပွင့်လာတာလားဟုတ်ပါဘူးအဲ့လိုပွင့်လာတာဘုရားဟောဖို့ပွင့်လာသည်ဟုတ်ကဲ့လားဘုရားရှင်ကဘုရားရှင်ကဒီလောက်ကမှာတတ္တဝအနန္တမန္တရာကိုဘုရားကြည်ကြည်တောင်းတရရိုက်ပြီးနှိုးတော်ပြီးတော့မှနိဗ္ဗာန်ကိုပို့တဲ့ပွင့်လာသည်အဲ့တော့ဟောလိုက်တဲ့ဘုရားဒီကြောင့်ဘုန်းကြီးဒီကကုသိုလ်တွေဒီကအကုသိုလ်တွေဒီကအပယ်လေးကိုမှဒီကလူကိုမှဒီကနတ်ကိုဒီကဇမကိုမှဒီကနိဗ္ဗာန်တွေလို့ခွဲကြတော့မရှိဘူးလားမရှိပါဘူးဒီကုသိုလ်လုပ်လို့ရှိရင်ဒီဘုံရမယ်ဒီကုသိုလ်လုပ်ရင်ဒီဘုံရမယ်ဒီအကုသိုလ်လုပ်လို့ရှိရင်ဒီဘုံရမယ်လို့ဆိုပြီးတော့အကောင်းတဲ့အကုသိုလ်တွေလုပ်အောင်မလားကောင်းတဲ့ကုသိုလ်ကနေသိကြပြီးတော့မလုပ်ဘူးလားလုပ်တော့မျက်မှောက်မှာလည်းမချမ်းသာဘူးလားမျက်မှောက်မှာလည်းမချမ်းသာဘူးလားအဲဒီချမ်းသာဘယ်လိုပြေးတယ်ကုသိုလ်ကပြေးပြီးဒီကုသိုလ်လုပ်တာဘယ်သူကဟောပြီးလို့ဘုရားကဟောပြီးပြီဟုတ်ပြီလားဘုရားကဘုရားရှင်ကလည်းမြတ်ကြီးကိုတောက်လို့ကိုးရရတယ်လမ်းညွန်ကောင်းလို့ကိုးရရတာလားလမ်းညွန်ကောင်းလို့ကိုးရရတယ်တောက်လို့ကိုးရတာမဟုတ်ဘူးနော်ဘုရားကြီးကဒီကုန်းတရားလူစင်လို့ကိုးရတာလားဘုရားကြီးကတောင်းတာမတောင်းနဲ့ဘုရားကမသိနိုင်ဘူးတဲ့ဟုတ်ပြီလားအဲ့ဒါလည်းတုံးလုံးသိတာအတ္တကအစ္ဆတာတော့တခါတည်းလုံးစရာစိတ်ကြပြီးလောရမှာဒီလိုတောင်းလုံးပုံလုံးဟောပြီးဆိုတော့ကိုယ်တောင်းတောင်းတစ်ခုမခွဲထားဘူးလားလုံးစရာဘယ်လိုလုပ်ရမှာလုံးပုံလုံးဒီလိုဟောပြီးရမှာအဲ့ဒါတောင်းလားဒီတောင်းကြည့်စရာတဲ့ဒီတောင်းကြည့်စရာနဲ့သူ့တောင်းမကြည့်တဲ့စရာပဲပြတ်တောင်းဒီတောင်းလို့ဘုရားဆိုတော့မတောင်းနဲ့မသိနိုင်ဘူးဟုတ်ပြီလားငါတို့ကဘုရားပေးတယ်လို့ပြောတာပြီးသေးတာလားပြီးသေးတာနော်အဲ့ဒါဘုရားရှင်တော်ကလည်းမတိုက်နဲ့ဘုရားတို့စုတောင်းပြီးတော့ဘုရားစုတောင်းမကြည့်ဘူးငါတိုက်တာလို့ရှိတယ်စုတောင်းပြီးဘုရားလည်းဘောရမဘုရားစုတောင်းမကြည့်ဘူးလို့ပြောတဲ့ဘုရားလည်းဘောရမဘုရားအတူတူပဲဟုတ်ပြီလားဒီကိုယ်ကလည်းဘုရားမှမပြောဘာဘုရားလဲဘောရမဘုရားကြည့်တယ်ဟာအခုလက္ခဏာတစ်ပါးရတာလို့ငါးပါးခဏကတော့နှစ်ပါးအခုသုံးပါးဟုတ်ပြီလားဒီလိုကြောင့်လည်းမတ်တော်ကိုကြည့်တာအဆုံးလုံးနဲ့ကြလို့ဒီသာပေါ်မူရာစသည်မကျင်းတတ်ရခြင်းကိုအလုံးမကြီးဧကမှုကြောင့်ဘနောက်လည်းကြောင့်သူကြောင့်ကြည့်ကြည့်မှုတွေမှာလက္ခဏာပြီးမေတ္တာမဘဝတည်းသားကိုသိတာဆောင်တတ်လို့မို့လို့ဘယ်သူလည်းကြောင့်ဒီကမရှိဘယ်သူအသက်စီတော်မူပါတော့မြတ်စွာဘုရားမြတ်စွာဘုရားမြတ်စွာဘုရားကတက်တန်းမှာဘုန်းကြီးတို့ငါးဘုံပုံလေးဘုံပေါ့လေးဘုံနဲ့နေရဖြစ်တဲ့နှစ်ဘုံမပြေတော့ဘူးနော်တိတ်ကြတဲ့အရွယ်အိုနဲ့နေရုံနဲ့လို့ဒီအောင်တရင်မတောင်းတော့ဘူးမြတ်စွာဘုရားကလည်းမကြည့်ဘူးအဲ့ဒီမိမိနေတဲ့အတက်တန်းအကျဉ်းကိုဘယ်သူကလာပြီးတော့တတ်လို့ရလားဘယ်လိုသာရဏပြုနာကြည့်သောကနာဇီတတနတ္တတာဇုနတိအန္တရာယောဂတုံရသော်လည်းအသက်ကိုမြည်ပြီးမှအန္တရာယ်မပြုနိုင်တက္ကະအတွင်းမှာဘယ်သူမှအန္တရာယ်မပြုနိုင်ဘူးဟုတ်ပြီလားဒါကမြတ်စွာဘုရားကိုပြင်တယ်လို့သိသိခံကြတယ်ဒါလည်းမြတ်စွာဘုရားကိုတပ္ပိကဉာဏ်တော်ကြီးရှိတယ်အဲဒီတပ္ပိကဉာဏ်တော်ကိုလည်းဘယ်သူမှအန္တရာယ်မပြုနိုင်ရသော်လည်းတပ္ပိကဉာဏ်တော်ကြီးကိုအလုံးစုံကိုသိတဲ့ဉာဏ်တော်ကြီးဘယ်သူအောင်ဘယ်သူကအကာကိုအတားရှိလုပ်နိုင်တယ်ဘယ်သူမှမလုပ်နိုင်ဘူးတခုဒါလည်းမြတ်စွာဘုရားကိုသိသိခံတော့ဒီလိုလိုသိခံရလို့ကြည့်ကြည့်တယ်ဘယ်သူမှအန္တရာယ်မပြုနိုင်ရသော်ဘုရားကနောက်မကူတလာကြလည်းတော့ရောက်ပြီးတော့အဝန်းလေးမရှိဘူးလားအဝန်းလေးအဲ့ဒီရောက်ပြီးတော့အဝန်းလေးဒါကြောင့်ဘုရားပြောတဲ့ပြည့်လက္ခဏာတော့ကြီးတယ်အသေးလေးမရှိဘူးလားအဲ့ဒါလည်းဘယ်သူမှအန္တရာယ်မလုပ်နိုင်ဘူးမြတ်စွာဘုရားအန္တရာယ်မလုပ်နိုင်တာ၄မျိုး
အသက်ကိုလည်းအသက်တော်ကလည်းဘယ်သူမှအန္တရာယ်မလုပ်နိုင်ဘူး။မြတ်စွာဘုရားဉာဏ်တော်ကိုလည်းဘယ်သူမှအန္တရာယ်မလုပ်နိုင်ဘူး။မြတ်စွာဘုရားကိုသိသိတောင်းနဲ့ကြည့်သိတဲ့အန္တရာယ်ဘယ်သူမှမလုပ်နိုင်ဘူး။မြတ်စွာဘုရားရောင်းပြီးတော့အဝန်းနဲ့တကွာဒကာမြတ်လည်းပဲရောင်းပြီးတော့အဝန်းနဲ့တကွာလက်လာတဲ့ကြီးနဲ့အကျေကျေလည်းဘယ်သူမှအန္တရာယ်မလုပ်နိုင်ဘူးဟုတ်ပြီလား။အဲ့ဒါကိုပဲဘုန်းကြီးတို့ဒီလိုလားစိတ္တနာမတ်တကကိုလည်းဒီအန္တရာယ်ရောက်တော့တရားမျိုးဟောသူဒီလိုမျိုးကိုဘယ်သူမှအန္တရာယ်မလုပ်နိုင်ဘူးလို့အကျဉ်းလောက်ပါလေဘယ်သူမှအန္တရာယ်မလုပ်နိုင်ပါဘူး။ဒါဆိုတယ်နဲ့ကိုယ်တော့ဘယ်သူမှအန္တရာယ်မလုပ်နိုင်ဘူး။အမှန်တည်းရှိတာ။ဒါတော့ဟာဒီလိုကောင်းတဲ့လက်လက်ကိုစက်ကပ်ဖို့တော့သူ့ဘူးတော်ကြောင့်ဝါရှင်ကလည်းဒီလိုအကျိုးစီကကပါတော့ကဒီလိုတန်းရတဲ့ချိန်မှာအမှန်တည်းချင်းချင်းကောင်းရတဲ့အရာသာရှိတဲ့အစာအစာတွေကိုသိခဲ့သည်။ဒါတွေသိခဲ့ချင်းချင်းကောင်းရတဲ့အရာသာတွေကိုသိခဲ့သည်တဲ့ဟုတ်ပြီလား။သင်္ကောင်းရတဲ့အရာကိုသင်္ကောင်းရတဲ့တော့ကိုစက်ကပ်ပြီးတော့သူကစက်တဲ့ကျတဲ့ချိန်မှာအရာကရှိစက်ပြုတ်တော့သိကြတယ်သိမှန်တော့သိကြတယ်နော်အရာကရှိတဲ့တော့တော့ပြီးတော့မကိုသေးနဲ့ဟုတ်ပြီလားဒီမှာကတော့ဘယ်ပြုံးဆိုလို့ရှိရင်ဆန်းထားကြည့်လိုက်တဲ့ချိန်အမျိုးတော့မကောင်းလားသိမပိုင်ဆန်းမပိုင်တော့ကောင်းလားဒါကိုထောက်ချက်ပြီးတော့တော့ကျရင်သိကြတယ်ဟုတ်ပြီစိတ်ကြတယ်လည်းသိကြတာသိလားအဲ့ဒီကိုဒီမှာသာမပါလို့ဒီစက်တော့အရသာရှိပါလေဟုတ်လားဒီကဆောက်တယ်နဲ့ဒီမှာပါအောင်ကောင်းလားအဲဆောက်ဒီမှာနဲ့တူတာပြောသိကြတယ်ဟုတ်လားဒါပေမဲ့အဲ့ဒီဆောက်တဲ့ကိုဒီလိုအိုင်းရဆိုင်အဲ့ဒီကိုဒီလိုအိုင်းရဆိုင်တယ်ကောင်းလားအဲ့ဒါကိုစိတ်ကနဲ့ကာမကဝတ်တယ်ကိုပုတ်တိလိမ့်လာကိုဖြစ်နေတာဟုတ်ပြီအဲ့ဒါဘာလို့လဲအဝါလည်းမလည်းမသိလားဘာလို့လဲအဝါလည်းသိရသွားတော့ဒီစိတ်ဝင်နေတာကတမ်းလို့မရဘူးသိညာလို့သင်ဝင်တဲ့ခါတော့ကြောက်တော့လည်းသိတောင်တော့သိနေညာတော့ဟုတ်ပြီလားအဲ့ဒါသိညာကတော့သိကြလာတဲ့ပိုသွားရင်ကောင်းတာမကောင်းလည်းသိမဆိုင်ရင်ကောင်းတာတမ်းလာတဲ့ပုံကအအောင်ဆိုင်ရင်တော့အဲ့လိုရဲရဲဒီမှာလည်းဒီမှာကောင်းလားဆန်းလာတဲ့ပုဂ္ဂိုလ်အားရဆန်းတော့အဲ့ဒါဘာလို့ဝါလဲဆိုတော့ဘောပေါက်အကြကြီးလို့ဝါတာဘာလို့ဝါသိများလို့ဝါတာအဲ့တော့ဝါကျင်ဝါတာမဟုတ်ဘူးလားတိမ်လာတဲ့တိမ်တိုင်းတိမ်တာဒါကြောင့်မတိမ်ဘူးဝါကျင်တော့မဝါဘာလို့ဝါတာစိတ်ကကျင်းမပါခဲ့ပါဘူးဟုတ်လားအဲ့ဒါကြောင့်ကြမ်းဆိုတာအဲ့ဒါဟုတ်လားဘယ်လိုလဲအဲ့ဒါလည်းကိုစက်ကပူတော်လူဟုတော်ကြောင့်ဒီတော်ကမောလက်မောတော်ပခုံးတော်ဂုတ်တော်ခမည်းစောင့်ရပြညာရဲ့ပကုံတော်ရင်တော်ခဏဝါလူသိရမျိုးသူပြည့်တင်ရအရာသူပြည့်တင်ရလက္ခဏာချင်းအရာကတာသူမြတ်ကိုမပြဒုက္ခတော်မူရပါတော့မြတ်စွာဘုရားမြတ်စွာဘုရားလက္ခဏာကိုသိစမ်းကြည့်အတိတ်ဘဝတုန်းကဘာတွေကြည့်ခဲ့လဲဆိုတာဒီပုဂ္ဂိုလ်ကိုကြည့်လိုက်လို့ဒီဘုန်းကြီးဒီတရားကသိတောင်းတယ်တရားဘုန်းကြီးဒီတရားအမှန်သဘောကျတယ်ဒါဘုန်းကြီးတရားစစ်ကိုနဲ့ဘုန်းကြီးပြတ်တယ်သင်္ကေတကောင်းရတဲ့တောကိုဆက်တာပူတော်သူဟုတော်ကြောင့်အတိတ်ကအမှန်တရားချင်းကောင်းရတဲ့အရာတွေကိုသိခဲ့တဲ့ကုသိုလ်ကောင်းမှုကံကြောင့်ဒီတော်ခမိုးတဲ့ခမိုးတော်ပခုံးတော်နဲ့ဂုတ်တော်ခုနှစ်ကျတုံးရပြည့်ညရုပ်ပခုံးလေးရင်းတော်ခုနှစ်ပေါ်လေးဒီခမိုးပြုဆိုးတယ်ဟုတ်ပြီလားသာပြုဆိုးတယ်အဲ့ဒီခမိုးမပြုဆိုးလို့ရှိရင်ဘာလုပ်ခဲ့လဲလားဒီမှာဘာမှမပါဘူးလို့ဟုတ်ဒီခမိုးမပြုဆိုးရင်ဘာဖြစ်လို့လဲလက်ခမိုးမပြုဆိုးရင်ဒီမှာကောင်းပြန်တဲ့ပုံပြမှုတိုက်တယ်ဒီလိုပဲဘယ်လိုလဲပုံပြမှုတိုက်ဒီတော့ဘုံလည်းဘုံတော့ပခုံးတော်နဲ့နောက်တစ်ခါပခုံးပါလေခွဲပြီးတော့ဆန်းပခုံးအရေးကြီးပေါ်နေဟုတ်ကဲ့ပခုံးရေးပါဘလို့ပေါ်လာဒီမှာတော့ဘာလို့လဲဒီအဲ့ပခုံးကလည်းအဲ့ဒါအကျိုးပေါ်နေဟုတ်ကဲ့လားဒီတော့ဘုံလည်းဘုံတော့ပခုံးတော်နဲ့ဒီမှာကျတော့ဒီလိုတဲ့ကုသိုလ်ကအဲ့ဒီသင်္ကေတကောင်းတဲ့အရာတွေဒီလိုကြောင်းပြန်တဲ့အကျိုးကိုပြောနေတာနော်
Sura Pamo, Lepamoda, Pakonda, Supamola, Yusu, and Lepamola, Yusu, the Pakonda, the Lavida. Savila. Every Ayana City had a super Havila. That is a Konda Lavida. Konda Yusu. But I couldn't never have come in Lavida. Couldn't never have come in Lavida, then come. In the Savila, the Havila. A baby with a Nalaya. A baby with Nalaya. A baby feels in a junction to the Yala. I don't know where the other is a jungle covered a jungle to the Yala. A jungle covered a jungle to the Yala. A jungle to the Jumagami with the people never John Macomb with the Bill of Yala. A jungle to the Bill of Jungle and Bill of Yala. A good people. Surabamo, Lebamoda, Bakonda, Godo, Connected, Somewhere City, Nayo, Bakon, you know. Nayo, you say, is that let you say, Allah. It is the the Father. A bad is a Zoom ball. It is a Zoom, Nayo, you know, a Zoom playing as you do that. Everybody is given a Nayo playing time. I don't see that you are one of the road. Lekana kara tuwa ko pojana boriya dan kauma lekana kaudi agama lekana kauma lekana kauma Surabamo lebamoda la bakonda ni kodo kono somne ti nayo bakonda ye no kono pali jene bije nayo le bije bakonda ji ye kumari Surabamo siriyete ga lekana tin Every Lekanaka, you do the Lekanaki to sing. A saga of Dalkang with a star and the Saya, you have that. We got a paper of Kamasan and a Masaka Miyagi. We have a Kamasan Miyagi to see that. I will do a Kamasan Miyagi. A common degree, a Kamasan Miyagi. Huh? Even the other Masila. I will do a Masan and the Akan dicelo, tapi dia mesti jaga le. Orang mesti jaga segala sesuatu mesti jaga jaga. Kau kira jaga kita itu, no? Tahu tak? Itu akan menjaga. Baru akan jaga. Akan dijaga, akan jaga, akan dijaga, akan jaga. Terus jaga tu. Ini hati itu mesti, tahu tak? Jadi ada hati itu jaga itu. Ketika nanti dalam cara kita lah. Cara kita, karena jadi kita tahu kan. Jangan tahu, tahu lah. Jadi ini jadi baru lagi jangan melalui. Jangan lebih kita lagi jangan balik sama bodi siasati, jangan babi. Jangan babi jangan bela. Jangan Jadi jangan jangan. Macam itu kita jangan. Sama itu tuan. Era itu macam itu. Sementara yang ada yang sedang buat, itu dah sudah bermula. Bermula, berkondang, kau komunikasi, semua sebenarnya berkondang, jenuh kenapa? Semua sesuatu dengan lekana dia dah tunya go. Tapi ada orang mulia pada, ya jawab. Yang baru akaun saya adalah lekana itu akaun publik adalah. Yang baru akaun saya adalah maksudnya. Yang maka itu baru nantinya di surat di sini kamu ada ya dari itu kamu jangan, tahu tak? Yang itu termasuk di jangan itu, itu jangan itu. Lepas mereka dikatakan cina mereka kalau itu, ayo itu jangan kabar dulu, macam itulah. Jangan kabar dulu, itu jangan kabar dulu, jangan kabar dulu, itu jangan kabar dulu, jangan kabar dulu, itu jangan kabar dulu. Kalau jangan ada macam, kita doa.
တန္တရာလေးချင်တာဒီကြံ့ကြောင်ဝိပေဒီပေကြောင့်ကြောင့်ကျန်လန်းခြင်းနိဗ္ဗာန်မရရေရောရာဒုက္ခမဆုံးဘူးကြံ့ကြောင်ဝိပေဒီပေကြောင့်ကြောင့်ကျန်လန်းခြင်းနိဗ္ဗာန်မရရေရောရာဒုက္ခမဆုံးဘူးတန်းကြောင့်ဝိဘကြောင့်ကျန်တယ်အဲ့လိုပဲအပြားနှံဖြစ်နေတဲ့ဒီတန္တရာလေးကမဖြစ်တော့ဘူးဟုတ်ပြီလားအခုဒီလိုဘာလို့မတန်ပေါ်မှာဉာဏ်ရှင်းရမည်ဓမ္မဘာသာရှင်းရဘုရားတုတ်တယ်ဆိုတာအဲ့ဒါဘာလို့လဲကျန်တော်ကိုဉာဏ်ရှင်းတာဘာလို့ရှင်းတာလဲကျန်တဲ့ဆိုရင်မိဂ္ဂရမှာကျန်တဲ့ကဘာပြီးမလဲခြာကြည့်ပြီးကျန်ကဘာပြီးမလဲကျန်ကုန်မှမိဂ္ဂရမှာကျန်ကုန်မှမိဂ္ဂရမှာဒါကကျန်ကြောင်းကပြောပြပြီးမိမိတို့ဘဝကိုသိသိကြတော့ကျန်ကြောင်းပြောပြတာကျန်ကြည့်ကိုပြောတယ်လားဉာဏ်ကြည့်ကိုပြောတာလားအခုတော့မိမိတို့ဒါရီရတဲ့ကောင်ကမှသိတယ်ရုပ်လို့ရှိလေးတာရုပ်လို့ရှိသိတာရုပ်လို့ရှိတောက်တာရုပ်လို့ရှိတာရုပ်လို့ရှိအဲ့ဒါကလည်းဉာဏ်ရုပ်ရှိတာဘာတရားလဲဉာဏ်တရားရတဲ့ခန္ဓာကိုယ်ကတောင်းရတဲ့ခန္ဓာကိုယ်ဟုတ်ကလားအဲ့တော့ကကာမမဉာဏ်တွေတောင်းရတဲ့ခန္ဓာကိုယ်ကြီးကိုအမိပြုတော့မှမိမိတို့ကဉာဏ်လေးနဲ့ရုပ်ရုပ်နာနာနဲ့ရှိလိုက်တဲ့အခါကျရုပ်ရုပ်တစ်ချက်ရှိဉာဏ်တစ်ချက်မဖြစ်ပါဘူးလားဉာဏ်ဆိုတာအသိဉာဏ်ဆိုတာဘာလဲရုပ်ရုပ်ကြည့်လိုက်လို့ဒီတစ်ချက်ရှိရင်တစ်ချက်ဒုက္ခသစ္စာဒီရုပ်ရုပ်ပါသိဘာလို့တစ်ချက်ရှိရင်ဒုက္ခသစ္စာတစ်ချက်မသိဘူးလားဒုက္ခသိလို့ရှိရင်သမုဒိယကိုအောက်ပဲလေသမုဒိယနာကတော့သိနေတာကတစ်ပိုင်းကျန်တဲ့တစ်ပိုင်းနှစ်ပိုင်းမပါဘူးလားဓမ္မဥပါဒာကြီးရှိနေတာရုပ်ရုပ်ဒီရုပ်ဒီသိနေတာမကုန်ပါဘူးလားသိနေတာကတော့သိနေတာကဖြစ်နေနောက်ကကျန်လည်းမကုန်ပါဘူးလားကျန်ကုန်လို့ရှိရင်ကျန်ကြဖြစ်တဲ့ဓာတိလည်းပါဖြစ်လို့ကုန်ဓာတိမကုန်လားဓာတိကျန်လို့ရှိရင်သရမရဏရအောင်မလားဇာတိမှမရှိတဲ့နဲ့အိုးရသေးတယ်လားဟုတ်လားအဲ့တော့ဇာတိမရလို့ရှိရင်မအိုးမသေးနိဗ္ဗာန်ကိုရပါရအဲ့တော့ဉာဏ်ကနိဗ္ဗာန်ပြီးနေဉာဏ်ကခန္ဓာပြီးနေဉာဏ်ကဘာပြီးမလဲဉာဏ်ကဘာပြီးမလဲအဲ့တော့မိမိတို့ဉာဏ်ပေါ်မှာဘာရှင်းရမှာလဲဉာဏ်ပေါ်မှာဉာဏ်ရှင်းဟုတ်ပြီလားဉာဏ်ပေါ်မှာဉာဏ်ရှင်းလို့ရှိရင်နိဗ္ဗာန်မရဘူးလားဥပဒါနဲ့ဒီလိုမျိုးလေးမိမိတို့သဘာဝကမှာလေကြီးနေရှိအဲဒီကြီးကိုသိကြတဲ့အခါကျတော့ဒီလိုကြီးဟိုဘက်ကမပေါ်ဘူးလားဟိုဘက်ကဘယ်သူပို့လို့ရောက်တာလေပို့လို့ရောက်တာဟုတ်ပြီလားအဲဒီလေကိုဟိုဘက်ကရောက်ဘယ်သူကပို့လူကပို့တာဟုတ်လားဒီလိုကြီးကိုဟိုလောကတော့ဟိုဘက်ကမရောက်ဘူးလားအဲဒီလေကိုဟိုဘက်ကဘယ်သူပို့လူကပို့လေကိုဘယ်သူကပို့လေကဘူဟုတ်ပြီလားအခုလည်းဒီလိုပဲမိမိတို့ဒီဟောဒီခန္ဓာကိုယ်ကြည့်တာမိမိတို့ကိုမိစ္ဆာမပို့ဘူးလားမိစ္ဆာကိုဘယ်လိုပို့တာလဲခန္ဓာကြီးကပို့ခန္ဓာပို့တဲ့ကအခုခန္ဓာကြီးကိုသိမရဘူးလားသိမရလားခန္ဓာကိုသိနေမိစ္ဆာရမလားအဲဒီခန္ဓာကြီးနဲ့တော့လည်းမိစ္ဆာတော့လို့ရမလားဒီမှာပြောနေဆိုလို့ဒီကြီးကိုပဲကောင်းရတဲ့ဟာလူကြီးကပိတ်ပြင်းပြင်းကြီးတယ်ဒါကိုပဲကောင်းရအောင်ပို့ပြီးတယ်လူကြီးကြီးတွေထမ်းတော့လို့ထမ်းသွားတာဒီကမှာထားကြအဲ့ဒါကစိတ်ကမှထားကြတယ်ဒီကမှာတတ်မှန်ကိုရှိသေးလားအကြည့်ကြည့်တယ်အခုဘယ်ကောင်အောင်ပို့ပြီးတယ်ဒီကိုဟုတ်တယ်စိတ်ကမှဘာမှမရှိဟုတ်ပြီလားလေဖို့လို့ဒီမရောက်ပါဘူးလားလည်းလည်းရောက်ပြီးမြတ်နေကြတော့အဲ့ဒီကြီးကိုစွန့်ကြတယ်အဲ့ဒီလိုမျိုးပြီးတော့မိစ္ဆာသွားပြီးဆိုလို့ဒီခန္ဓာကိုယ်ကြီးကိုရှုပ်ကြတော့သွားတယ်ခန္ဓာကြီးသဘောပေါက်သွားပြီဒီခန္ဓာကိုယ်ကြီးကိုမလို့ကျင်တော့ဘူးဆိုမှသိကြရတာနော်ဒီကြီးကလည်းဒီဘောမှာကလည်းမိမိတို့ဒီပို့လို့ပတ်ကရောက်တော့ဒါနဲ့ဒီကလမ်းမှာတောင်းနေပြီဆိုလို့ရှိတော့ဒီတိုင်းလောမှာလားဒီကိုကြီးဖာရပါလားဒီလိုဖြစ်လို့ဖာလားဘာလို့ဖာအပန်းရပါဟုတ်လားအဲ့ဒါဒီကောက်ကိုလည်းဖာတော်လည်းမတော်ဘူးလားအခုလည်းဒီခန္ဓာလေးကြီးမကြည့်ဘူးလားဒီမှာကောင်းတယ်တာဖြစ်တယ်ဆိုတာဖြစ်တာလေဒီတောက်သိတယ်ဆိုတော့ဒီတောက်ခါတယ်
အဲ့လိုခါလာလို့ဟိုဘက်ကရောက်ဖို့ဟုတ်လားဒီဘက်ကရောက်ပြီဆိုတော့ဒီသိခံသွားမှာလားကျန်ရတော့တဲ့အဲ့တော့ဒီဒိဋ္ဌာခန္ဓာရဲ့သဘောကိုဒီပြောပြီးတော့ဒီခန္ဓာမျိုးတော့မဖြစ်ချင်တဲ့ဒီခန္ဓာမျိုးတော့မလို့ကျင်တော့ဘူးဆိုရင်အဲ့ဒါဟိုဘက်ကရောက်တာလေလူကျင်လိုက်ဆိုဒီသိမထားကြဘူးလားအဲ့ဒါကတရားထုတ်တယ်ဆိုတာကအဆန်းကြတယ်လေခန္ဓာဒုက္ခကိုသိဖို့အထုတ်တာလားခန္ဓာကြီးကငယ်တော့ကဒုက္ခလားဒုက္ခလားဒုက္ခကိုသိရင်တော်ပြီမလို့ကျင်တော့ဘူးဆိုတော့လာပြီမလို့ကျင်လက်ဖြစ်သွားပြီကတာထုတ်သွားပြီဟုတ်လားဒါဆိုရင်ဥပဒချုပ်ဥပဒချုပ်ရင်ကျန်ချုပ်တော့ဇာတိဗလာမေနာချုပ်ဒိဋ္ဌာရောက်ရောနော်အဲ့ဒါကမင်းတို့လိုက်တဲ့ကံတွေကပြန်ပြောပြရင်အခုကံရှိလို့ပြောမှာလားဉာဏ်ရှိရမှာလားကံကနိဗ္ဗာန်ပို့မှာလားဉာဏ်ကနိဗ္ဗာန်ပို့မှာလားဒီအဲ့ဒါကြောင့်ကံတော်မှာဉာဏ်ရှိတယ်နိဗ္ဗာန်ရောက်ကြပါဒီကုံတော့လို့စိတ်တိုင်းဒီကိစ္စကအဲ့လိုလောက်တော့ဒီကုံထုတ်ကြတော့ဘာဝတိသောဟတိဒါနောပုံညမင်္ဂလံသိမလိဗလံဤအတ္တမနိတိသင်္ကိတံပုံညပိလကဘာဇိတဒရာမတတ္တပါဏိနံတမန်လဗံတုဒေတာရေမတိယံသာတုတ္တိတိသိမလိဘဝကရဏဖြင့်လွန်ကြောင်းဝမ်းမြောက်ကြကုန်၏တပန်ဤမောဇကရဏဖြင့်တတ္တာကျွန်းစေတွင်ကြည်ရကြကုန်၏အတ္တမနိတရာကရဏဖြင့်လွန်စွာအာရစိတ်တိုင်းကြဖြစ်ကြကုန်၏နောအမိယတာကုတံဤကုသမိတုတရာဖြင့်ကုသိုလ်ဖြင့်အရှင်နှုတ်တော်သည်ဒီလိုလားကျင်လာသုံးတန်ဖြစ်တန်ခြင်းဤသိပေါ်များအတဝံကဲ့သို့များသောဒီလိုမင်္ဂလာမင်္ဂလာဤကာလဒီလသမထဝိပဿနာဥဒ္ဒကုသိုလ်မင်္ဂလာကောင်းမှုအရှိစုသည်ဘာဝရာတိကြလေးခံတဲ့တွင်ကိုကြောင်းခြင်းသုခိုးတုဘုံတံကိုဒီကုံကတောင်းနိုင်မှဖြစ်ပြီးသောသမ္မာတံဘောဓိတိကဘောဓိတဝကဘောဓိပေါ်စွာသောမဉ္ဇဏ်လေးကအတိအသောဘောဓိဉာဏ်ရ၏ဒီတရားမဖြစ်အောင်ကျင်းပြီးဆောင်လာအဆောင်လေးအာတိသောအထောက်ပံ့သည်အာတုဇလကနှင့်ဖြောက်ပြီးလို့မလဲလို့